1380ခုနှစ်တရင်ကျော်လာစုပ်8ရက်14ရက်10လ2025ခုနှစ်မန္တလေးတိုင်းဒေသကြီးကျော်ပွဲမြို့နယ်စိတ်ကျော်အုပ်စုအတွင်းရှိ8ရွာကိုယ်ွယ်ကြသောဘိုးကောင်းစေတီတော်မြတ်ကြီး၏ဗုဒ္ဓပူဇနီယပွဲနှင့်ဂရိဋ္ဌာယကဥထုံးမြင့်ဂရိဋ္ဌာယကမတော်ကင်ညိုတို့မိသားစုတို့မှကထိန်အလူတော်အောင်ပွဲဓမ္မတရ၌ဟောကြားတော်မူအပ်သောအနိုင်မဲ့ဗုဒ္ဓနှင့်အနိုင်မဲ့ကုသိုလ်တဲ့ဘယ်လိုမှတ်မလဲအနိုင်မဲ့ဗုဒ္ဓနဲ့အနိုင်မဲ့ကုသိုလ်တဲ့အဲ့တော့အနိုင်မဲ့ဗုဒ္ဓနဲ့ဆက်စပ်ပြီးတော့7မိနစ်ကနာယူမှတ်သားကြမယ်သို့တော့အနိုင်မဲ့ကုသိုလ်နဲ့ဆက်စပ်ပြီးတဲ့အခါကျတော့7မိနစ်ကမှတ်သားနာယူကြမယ်လို့အဲဒီလိုမှတ်သားကြအဲ့တော့အနိုင်မဲ့ဗုဒ္ဓဆိုတော့ဘာလို့အနိုင်မဲ့ဖြစ်တာလဲဆိုရင်တော့လေးပြည့်ခြင်းနဲ့ကဘာတတိတဲ့ပါရမီတော်တွေဖြစ်ရပါရမီ7ပါးအပြား30 40ခြင်းနဲ့ကဘာတသိန်းတိုင်တိုင်ပြည့်စည်ရတယ်40ခြင်းနဲ့ကဘာတသိန်းမှာဒါနပါရမီသီလပါရမီပညာပါရမီစသောအပြင်10ပါးပေါ့အဲ့ဒီကထင်ရှားတဲ့ဒါနပါရမီကိုကြည့်လိုက်မယ်ဆိုရင်ပစ္စည်းဥစ္စာရဏတွေလူတန်းရတာလည်းပဲကြောင်များစွာပဲတဲ့မရင်မတွက်နိုင်ကိုယ်လည်းအင်္ဂါတွေလူတန်းရတာလည်းပဲမရင်မတွက်နိုင်ဘူးတဲ့မျက်စိတွေလူတန်းရတာကောင်းကင်ကကျယ်တွေကနေအောင်မယ်တဲ့ဘုရားလောင်းလူခဲ့တဲ့ဘုရားကျယ်လူခဲ့တဲ့မျက်စိတွေကထိုးတယ်ပုံပြီးတော့များတယ်အသွေးသားတွေတဲ့အသွေးတွေလူခဲ့တာဆိုလို့ရှိရင်တော့ပြန်ပင်လေဒုက္ခထဲမှာရှိတဲ့ရေကနေပဲဘုရားလောင်းဘုရားကျင်လူကတဲ့လူတွေကထိုးတယ်များတယ်တဲ့သာသမီတွေလူတန်းခဲ့တဲ့ဇနီးမယားတွေလူတန်းခဲ့တဲ့ကိုယ်လည်းအင်္ဂါတွေလူတန်းခဲ့တဲ့လေးပြည့်ခြင်းနဲ့ကဘာတသိန်းမရင်မတွက်နိုင်တဲ့ကဘာတွေမရင်မတွက်နိုင်တဲ့မြစ်တွေမှာဒီလောက်ပါဠိတော်တွေကိုဖြည့်ခဲ့တဲ့အတွက်ကြောင့်မလို့အနိုင်မဲ့ဗုဒ္ဓဆိုတဲ့ဘွယ်ဖြစ်ကိုပြအဲ့တော့အဲ့ဒီနိုင်မဲ့ဗုဒ္ဓကိုပူဇော်မယ်ဆိုလို့ရှိရင်တော့ပြင်ဗုဒ္ဓကပူဇံမာရိသဝန္တောဘုရားကိုကိုယ်ပဲပုဂ္ဂိုလ်ရာတကိုးကြီးမာတယ်တဲ့ဘုရားကိုယ်ပဲတကိုးကျွဲအပေမကြနိဗ္ဗာန်ရဗုဒ္ဓသာပူဇံမဟာပညာဝန္တောတဲ့တရားကိုယ်ပဲပုဂ္ဂိုလ်တွေကပညာလည်းကျွယ်တယ်ပညာကြီးတယ်ဗုဒ္ဓသာပူဇံမဟာဗုဒ္ဓသာပူဇံအာယုဒိင်ကိုဘုရားကိုယ်ပဲပုဂ္ဂိုလ်တွေကအသက်ရှင်တဲ့ဒါကြောင့်ဘုရားဘက်တော့အသက်ရှင်ဒီလိုလည်းပဲဟောကြားခဲ့တာရှိနောက်ဓမ္မသဘုရားမဟာပညာဝန္တောတန်ခါသာဘုရားမဟာဘောဂဝန္တောဒီလိုလည်းပဲတရားကိုပူဇော်ရင်လည်းပညာကြီးတယ်လို့ပညာတာရှိတယ်။ဒါကကိုပူဇော်ရင်စည်းစိမ်ကြီးများတယ်လို့ဒီလိုပညာရတာလည်းရှိ။ဒီတော့ဗုဒ္ဓဘုဇနီယနဲ့ဆက်စပ်တဲ့ဘွဲဆိုတော့ဘုရားကိုဝုဘရင်တဘိုးပြည့်မယ်ပညာကြီးမယ်အသက်ရှင်မယ်တဲ့အဲ့ဒီလေးပြည့်တဲ့ကဘာတသိန်းတိုင်လိုက်ပါဏိတော်တွေဖြည့်ခဲ့တဲ့မြတ်စွာဘုရားသခင်ကိုယ်တော်မြတ်ကြီးဟာလေးပြည့်တဲ့ကဘာတသိန်းပါဏိတို့ဖြည့်လာတဲ့ရလာတဲ့တရားတွေကို45ဝါဟောကြားတော်မူပြီးတဲ့နောက်ပြိဋိဘစံတယ်ပြိဋိဘစံသွားတဲ့အခါကျတော့အဲ့ဒီမှာစေတီ၄မျိုးဆိုပြီးတော့ရှိတယ်ဓာတုစေတီရဲ့ဓမ္မစေတီရဲ့ဩဒိတကစေတီရဲ့ပရိမောဂစေတီရဲ့စေတီဘယ်နှမျိုးရှိလဲ၄မျိုးတဲ့အဲ့ဒီ၄မျိုးကဓာတုစေတီတဲ့ဟောဒီမိုးကောင်းစေတီတော်ရဲ့မှာဓာတုဓာတ်တော်တွေရှိတာမရှိဘူးလားရှိပါဘူးအဲဒီမိုးကောင်းစေတီမှာဩဒိတကစေတီလို့ခေါ်တဲ့ဘုရားရှင်ရဲ့ရုပ်ဝါတော်တွေရောရှိတာမရှိဘူးလားအေးနောက်ပရိမောဂစေတီ
တဲ့မြတ်စွာဘုရားရှင်ရဲ့အလုံးစုံတွေလည်းပဲထားခဲ့တယ်နောက်ဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့ဓမ္မခန္ဓာတွေတဲ့နော်အဲ့ဒီဓမ္မခန္ဓာပေါင်း7,400တောင်လည်းပဲဟောဒီမြတ်စွာဘုရားရှင်ရဲ့ဓမ္မခန္ဓာတွေကိုလည်းပဲဟောဒီဘောကောင်းစရီထဲမှာတပလာထားတာရှိတာမရှိဘူးလားအဲ့တော့ဇင်ဒီလေးမျိုးထိုက်နေတဲ့ဟောဒီမိုးကောင်းစရီတဲ့နော်အဲ့ဒီမိုးကောင်းစရီကြီးက2025ခုနှစ်3လပိုင်းမှာငရင်လုတ်တဲ့အတွက်ကြောင့်မလို့အတိုင်းလေးအောင်ပြည့်စည်သွားတာရှိတယ်လားမရှိဘူးလားရှိသွားတယ်တဲ့ငရင်လုတ်တဲ့အတွက်ကြောင့်ပြည့်စည်သွားတယ်အဲ့ဒီပြည့်စည်သွားတဲ့ဟောဒီမိုးကောင်းစေတီကိုပြုပြင်ဖို့ရန်တဲ့ဟောဒီရှင်းရွာမှာတာဝန်ရှိတာလေတဲ့နော်ရှင်းရွာမှာကိုယ်ပဲကြတဲ့ဒကာဒကာမတွေမှာတာဝန်ရှိတာမရှိဘူးလားရှိတယ်အဲ့တော့ဘယ်ရားကိုအဟောင်းကိုပြုပြင်မယ်ဆိုလို့ချင်းဘယ်ရားအဟောင်းကိုပြုပြင်မယ်ဆိုလို့ချင်းဘယ်လိုကျိုးရရင်ရတယ်လဲဆိုတဲ့အခါကျတော့ဒါရကလေးတွေကိုထုတ်ပြီးတော့ကြည့်ကြမယ်ဆိုရင်ဒီဘုံမှာဝတ္တပမင်းဉာဏ်တဲ့ဒီဘုံမှာဝတ္တပမင်းဉာဏ်တဲ့အခါကျတော့ဝတ္တပမင်းကပုံနဲ့မြူပုံနဲ့ညိုတွေနဲ့တွက်ကြည့်တယ်ကဉာဏ်တဲ့ဘယ်တော့ရှိမလဲတွေ့ကြည့်လိုက်တော့နန္တကသူရှိတယ်တော့မရှိဘူးနန္တကဒုံနေတယ်ဒါနဲ့အဲ့ဒီနန္တခြေရာခြေချောင်းဒေသနာတော်နဲ့အညီဘယ်လိုလုပ်ရရင်ကောင်းမလဲလို့သာဃာတော်ရှင်မြတ်တွေမှာပိဋကတော်လာအသက်ရှင်စေညွှန်ကြားပါဗျာလို့ဆရာတော်ကြီးတွေပြည့်ပြီးတော့ဆောက်သူနန္တတုံပဲဆိုတဲ့ကိစ္စကိုတော့ဖြင့်အဲ့ဒါပုံနဲ့ပြပုံနဲ့ညိုတွေကိုလက်ထိုးပြီးတော့မင်းတို့ဒီအကြောင်းပြည်သူတွေကိုမပြောနဲ့ငါနန်းတဲ့ပုံပဲဆိုတဲ့အကြောင်းရောဆုလက်တွေဆိုပြီးတော့ဆုလက်တွေရှာပြီးတော့ပိတ်ထားပြီးတော့မှဒါကတော့ဆရာတော်ကြီးတွေထံမှာပိဋကတော်နဲ့အညီအသက်ရှင်စေပေးပါလို့ကြောင်းတော့ဆရာတော်ကြီးတွေကမင်းကြားတာဘယ်လိုမင်းကြားတယ်ဆိုတဲ့အခါကျတော့ယင်းနေစေကြောင်းအအောင်ပြုပြင်ပြည့်စင်အထဒီလမိသာဤ၆ဖြာကဒီကာယုကအာရိကြဟုပုံညခေါ်ယောကုသိုလ်မျိုးမို့အာဘောဓမှုဆောင်းတည်ပြုလို့ယင်းနေစေကြောင်းယင်းလူတန်းတဲ့ပုဂ္ဂိုလ်ဟာအသက်ရှင်တယ်တဲ့ယင်းလူတန်းတဲ့ပုဂ္ဂိုလ်ဟာဘာဖြစ်တယ်လဲအသက်ရှင်တယ်နောက်တော့စေလူတန်းတဲ့ပုဂ္ဂိုလ်တဲ့သူလည်းတက်ရှိလားမရှိဘူးလားယင်းနဲ့စေကြောင်းတဲ့ကြောင်းဆောက်ပြီးတော့လူတန်းတဲ့ပုဂ္ဂိုလ်လည်းပဲအသက်ရှိတယ်တဲ့အဟောင်းပြုပြင်တဲ့အခုဒီကြီးကနေပေါင်းရာကျော်လို့ငရေလေးလည်းခါလို့ပြည့်စည်တဲ့ခါကျတော့ပြုပြင်ရမယ်အဲ့ဒီအဟောင်းပြုပြင်တဲ့ပုဂ္ဂိုလ်တွေလည်းပဲအသက်ရှိတယ်အဟောင်းပြုပြင်တဲ့ပုဂ္ဂိုလ်တွေအသက်ရှိလားမရှိဘူးလားရှိပါပါကျောင်းကမယားကြီးဟောင်းလွှမ်းနေလို့ရှိရင်ပြင်ရမယ်တဲ့အခုတော့ဟောင်းလွှမ်းရုံနဲ့မကဘူးငရင်ကလို့ပြည့်နေတာနော်အဲ့ဒါကြီးလည်းပဲမကြခင်မှာဒါဒီကဆရာတော်ပေါ့ဥယျာဉ်တကနဲ့လူတွေသူ့ဆောင်တဲ့ခါကျတော့ပြုပြင်ကြမယ်ဒီကရမီရပါလိမ့်မယ်အဲ့ဒါဝိုင်းဝန်းပြီးတော့ဒါကြိုးစားဖို့လိုလားမလိုဘူးလားလိုတယ်တဲ့အဟောင်းပြုပြင်တဲ့ပုဂ္ဂိုလ်ကြီးအသက်ရှင်မယ်ရည်ရည်စည်းကြောင်းအောင်ပြုပြင်ပြည့်စင်အထသီလမိတာ၅ပါးသီလ7ပါးသီလစောင့်တည်တဲ့ပုဂ္ဂိုလ်တွေဟာလည်းပဲအသက်ရှင်တယ်တဲ့နော်အဲ့တော့ပြန်ပြီးတော့ပေါင်းကြမယ်ဆိုရင်ဘုရားကိုကိုယ်ကိုယ်ရဲ့ပုဂ္ဂိုလ်တွေဟာတကုံးနဲ့ကျွဲတယ်ပညာလည်းကျွဲတယ်အတ္တလည်းပဲရှိတယ်နော်အဲ့တော့ဘုရားကိုယ်ကိုယ်ရဲ့ပုဂ္ဂိုလ်တွေဟာတကုံးနဲ့ကျွဲတယ်ပညာလည်းကျွဲတယ်အတ္တလည်းရှိတယ်ဆိုတော့တော်တော်ပြည့်စုံလာပဲနော်အဲ့ဒါကိုဝိုင်းဝန်းပြီးတော့ကြိုးစားကြရမယ်တန်တေဝတိဇိနာမဟိအလင်္ကတအာယာကတတိအယာမတုံ္ဒရာဝါဇောဒရာယနာလေးကိုထမ်းဆောင်ရထားအပ်သောအယာမဟိနဲ့တိန်လေးတော်တို့ရှိသောအိမ်မောပရိမြေရှိသည်တန်တေဝတိဇိနာဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့ဓာတ်တော်တို့ကိုဓမ္မနာထားရဓမ္မနာတော်တို့ကိုဓမ္မနာထားရယုတ်ဘောတော်တို့ကိုဓမ္မနာထားရဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့အသုံးဆောင်တို့ကိုဓမ္မနာထားရစေရီတော်တကူတော်တို့ဖြင့်အလင်္ကတာသောကနာဝတ္တာဖြစ်တည်ရှိလို့တည်တယ်ပါဝိဇ္ဇတကာအာယာကတတိဟိ
Sinia Buddha Maya Vedoya, Alengata, Domina, Wanda, Yende Yilo, Depa Viswa, Tagayelo, Morana, Siya, Chiga, Giga, Yilo, Ahuga, Deli, Gonzo, Mende, Bendro, Mugebavi, Yaji. Hello, dear Katrina Sasa, Bileka Jaro, and nine men could go so we got a celebrity of Nayuma Najam. A fine name, and nine men could go, a fine name in a barrel. And nine men could go, the Yajan Yata Roma, Lutan Naga, Panade, Tea, John is Ye gane si le luran ya kudori anyaji be no luran ya kudori anyaji si le ai anyaji si le de ka ma hori kudo de myo ko be bhaya jan ka shi mwa ne de kudori anyaji de ka ma hori kadai kudo de myo ko be myat so bhaya ni ro myat ji ka shi mwa ne Kalina hi vara Buddha Dava Buddhi Wanita. Oh, Aludaka Aludi Nyari Dema. Maro Digane Lude, Utum Yendo, Dogi Nyodo Digani, Ado Ludane, Kudo Gamua. Payajan Simone, Kudo Vezoro, a Jaja Kudo in a Taro, Nightmare Kudo Chitra Pura. Nightmare Kudo Chitra. Tajakudo, Tayamashimo, Karengudo, the new Yaga Simone, Ayamono, Degre Gudua, and Nime Gudu. Now I and Nime Gudu are level, Luchin Nagulu, Yadala, Yahu, Denema, Della, Dayama, Denjay, King Yara, and Yawaso Dinga Jedro Galuya. I even a Jedro Luluya, no? Kering aja kalau jalan, jadi mandala jalan dia bayar, no, dia bayar. Kalau mau lewat ibu dua baru, naik gitu, dia malah dia jadi abis kering kaya, dia nggak dapat kasih rumah ini ludah ini, dia nggak kering kaya bayar dia alu joget semua, tu dua ni, dengan tu dua kerana. Never got my green given a body there. Hang on to long, you can pay in the question as a water. Any pay never got some of the goma over. Two long you were gone. I think I let you use of a green yanga. Dini Piana, never got sweet with him. Yaro, 2 years, educating and yellow green beer, no. Now, any Madu in Gangadin and Moneve. Pongo Lulu, no, I'm going to Yaro, Lume, Lumiaru, the Taga was Himanuya. Pongo was Himanuya, Lulumiaru, was Himanuya. Tanga was Himanuya, the Jaja was the Anika, oh, Yanoga, the Mao is Yaro, Lujan, Yare. Tini getting you a little no? Eh, Tagago, Jimami, no, where we are, Tajamono, Levedi, Kuduba, Kudu, Jivale, Nine may go to bed, Kudu, remember 2 9 Taja, 9 Kudu, no? Eh, you know, Ninga, Ludane, Aleve, the Moga Jala, the Lord, the Handy, take no move, Maya, no, I may really don't want a oh, John, you never came with you, ya, but I need to go on of Jogona. Then you go move a low layout. Like Chaula, move a low, move on the jar, the jar, I get in with Yade, and I don't move a jar thing out of Bobby, nightmare good of Jede, Babu of Jede. Eh, Jarin Yamaka, the Anikating Canadian Gajomo, Tangaro, Simjadima, take Gabo, Nanu, Pejabi, the Big Gabo, and you Pejabi.
ပုံမှန်ဆိုလို့ရှိရင်တော့သိက္ခာပုဒ်5မျိုးကိုရဟန်းတော်တွေကလိုက်နာရဒီနေ့လိုမျိုးကတိကျင်းလိုက်မယ်ဆိုလို့ရှိရင်တော့အဲ့ဒီသိက္ခာပုဒ်5မျိုးကိုလိုက်နာစရာမလိုတော့ဘူးတဲ့ငါလားတဲ့နော်အဲ့ဒီသိက္ခာပုဒ်5မျိုးကိုဖယ်ရှားပေးနိုင်တာလည်းပဲကတိတကလည်းဖယ်ရှားပေးနိုင်တာတဲ့နော်အဲ့ဒါကြောင့်မလို့တရားကြသောကုသိုလ်တွေကဒီလိုသိက္ခာပုဒ်5မျိုးကိုမဖယ်ရှားနိုင်ဘူးဒီကတိကပဲဖယ်ရှားနိုင်တယ်ဒါကြောင့်မလို့လည်းပဲဒီကုသိုလ်ကဘာကုသိုလ်လို့ခေါ်လဲနိုင်တဲ့ကုသိုလ်တဲ့အဲ့လိုဒီသင်္ကန်းလူရဲ့နေရာမှာလည်းပဲရိုးရိုးပြီးလို့မရဘူးတဲ့ညက်ကမွာစာနဲ့တိမ်ထဲမှာသွားပေးရတာဗျာဒကာမကြီးတွေကအဲ့ဒါသက်ဆိုင်တဲ့ကြောင်းကိုလူလိုက်ပြီးဆိုအဲ့ကရဟန်းတွေကုန်လုံးတိမ်ထဲသွားပြီးတော့သက်ဆိုင်တဲ့ကြောင်းကတန်ဃာတွေကိုညက်ကမွာနဲ့ပြီးမှကထိန်ကဖြစ်တာတဲ့နော်ဝါဆိုသင်္ကန်းလို့ရောဘုရားဒီလိုကတ်လိုက်လို့မရဘူးမွေးနေ့သင်္ကန်းလို့ကတ်လိုက်လို့မရဘူးနော်ညက်ကမွာနဲ့ပြီးမှရတာမရတာလားအဲ့ဒါကြောင့်လို့ဒီနေ့ကုသိုလ်ကဘာကုသိုလ်လဲနိုင်မဲ့ကုသိုလ်အဲ့တော့ဒီနိုင်မဲ့ကုသိုလ်ကိုဘယ်လိုကိုအကြောင်းကြီးဖြစ်လာတာလဲဆိုတော့ဘယ်လိုကိုအကြောင်းပြုပြီးတော့ဖြစ်လာတယ်ဆိုတဲ့အခါကျတော့တေတပါဝေကဘေကုတာပြေဒုက္ခတိကဝတ္တဝတ္တဝဒောကဘုံနေဟိအာဂဘုံဇိနာဒတနံတဲ့တေတပါဝေကဘေကုအဲ့ဒီမှာပါဝါမျိုးကနေပြီးတဲ့အခါကျတော့ဗတ္တဝဂ္ဂိညီနောင်သုံးခြင်းတဲ့နော်ဗတ္တဝဂ္ဂိညီနောင်သုံးခြင်းဗတ္တဆိုတာကကောင်းသောဝဂ္ဂဆိုတာစုအကောင်းတွေကိုစုပေါင်းပြီးတော့လောက်တာကိုဗတ္တဝဂ္ဂိလို့ခေါ်တယ်သူတို့ကအယောက်30စုပေါင်းပြီးတော့ကောင်းတာတွေလောက်ကြအဲ့ဒါကြောင့်လည်းသူတို့ကိုတင်စားပြီးတော့ပြားကောင်လေးတွေနဲ့တူတယ်တဲ့ပြားကောင်တွေကပန်းဝကြီးမှာပဲသွားပြီးတော့နားတယ်ပန်းဝကြီးလေးကိုစုလာစုပ်ပြီးတော့ယူတယ်ယူခြင်းကြောင့်ပန်းဖွက်လည်းအလှမပြတ်ဘူးပန်းဖွက်တွေကနေပြီးတော့ပန်းဝကြီးလေးတွေစုပ်ပြီးတော့သူတို့အကြီးလေးတွေစုလာတာဉာဏ်လည်းမပြတ်သွားဘူးအလှလည်းမပြတ်ဘူးတဲ့ကောင်းတာလေးတွေကိုစုပြီးတော့လုပ်တဲ့အတွက်ကြောင့်ပြားကောင်လေးတွေနဲ့တူတယ်ရင်တွေကြတော့ကိုနာနာဒီနာနာရင်ကောင်နာခံရပြီဆိုရင်အဲ့ဒီအနာရင်းမာလားမရင်းမာလားမျက်စိနာအနာကြီးမျက်စိနာလားမျက်စိပြောင်းသွားနိုင်တယ်နော်ရင်ကောင်းလို့မဟုတ်ဘူးတဲ့နော်ပြားကောင်းလေးတွေကပန်းဝကြီးလေးတွေစုတယ်ဉာဏ်လည်းမပြတ်ဘူးအလားလည်းမပြတ်ဘူးသူတို့အတွက်လည်းပဲရိတ်ခါလေးစုဆောင်ထားတာရင်ကောင်းကြတော့အဲ့လိုမဟုတ်ဘူးဝနာနာဒီနာနာပြီးဘာမှလည်းစုတာမဟုတ်တနေ့စားမရရင်လည်းမရရင်စားရတယ်နော်အဲ့တော့ဒီနေ့ဗတ္တဝဂ္ဂိကြီးတော်သုံးမျိုးကအဲ့လိုပေါင်းစုပြီးတော့ကောင်းတာတွေပဲလုပ်တယ်ညီနောင်သုံးခြင်းသာသနာ့ဘောင်ကိုရောက်လာတဲ့အခါကျတော့ရဟန်းဝိပြီးတဲ့အခါကျတော့မြတ်စွာဘုရားဘုမယ်တို့မြတ်စွာဘုရားကိုလွမ်းနေဆိုပြီးတော့ပါဝါမျိုးကနေပြီးတော့ဘုရားဘုထွက်လာတာဘုရားဘုထွက်လာတာဆိုတော့သာဝတိမျိုးပေါ့နော်ယနေ့လိုပြောမယ်ဆိုရင်တော့ပြောဘကနေပြီးတော့ညာကုန်ပြေကုန်ဘုရားကြီးကိုသွားဘုမယ်ပေါ့ဗျာနော်အဲ့တော့ဗတ္တဝဂ္ဂိညောင်သုံးခြင်းကပါဝါမျိုးကနေပြီးတော့သာဝတိကိုဘုရားဘုထွက်လာတာအဲ့ဒီမှာလမ်းကကြီးမှာဝါဆိုဖို့ရက်ကလည်းနီးနေလို့သာဝတိကိုသွားဖို့လည်းပဲအချိန်မရတော့တဲ့အတွက်ကြောင့်သာဂေတမြို့မှာဝါဆိုလိုက်ရတယ်တဲ့အဲ့ဒီသာဂေတမြို့မှာဝါဆိုပြီးတော့ဝါကျွတ်တော့မှသာဝတိကိုဆက်လက်ပြီးတော့စီတက်တာအာဝတိရောက်တော့မြတ်စွာဘုရားသင်္ကေတမြတ်ကြီးနဲ့တွေ့လို့မြတ်စွာဘုရားဒီကရောမြတ်ကြီးကိုဥဒ္ဒလိုက်တယ်ဆိုရင်ပဲမြတ်စွာဘုရားသခင်ကရောမြတ်ကြီးကခမဏီယံယာပနိယံစေတယံတို့ကျမ်းဂန်သာလို့မှာပါရဲ့လားစေတယံတို့ကျမ်းဂန်သာလို့မှာပါရဲ့လားလို့မြတ်စွာဘုရားကနှုတ်ဆက်လိုက်တဲ့အခါကျတော့ယဟန်တော်တွေကမှန်ပါဗျာတပည့်တော်တို့ကျမ်းမှာချမ်းသာရှိကြပါတယ်ဗျာဒါပေမဲ့လို့လမ်းကြီးမှာတော့ပြန်ဘွက်တင်နဲ့မလို့ဗျာတပည့်တော်တို့မနေ့ရုံးကန်ပြီးတော့လာရတာသင်္ကန်းလေးနဲ့ရွှေညွန်လေးနဲ့လေးလံပြီးတော့နေတဲ့အတွက်ကြောင့်ခန္ဓာကိုယ်တော့ပင်ပန်းလွမ်းနေနေပါတယ်ဗျာနော်အဲ့တော့ရွှွနေလွန်နေတဲ့ဆိုတဲ့အခါကျတော့သင်္ကန်းလေးရွှွနေပြေကုန်တော့သင်္ကန်းချားပါသွားတော့မြတ်စွာဘုရားကအတိတော်မူလို့တနာတော်မူလို့အနုဇာနာမိဘိက္ခဝေအနုဇာနာမိဘိက္ခဝေဝတ္တဝုဒ္ဒါနာဘေကုဏဂတိနာအဋ္ဌရိတောစေတယံတို့ဒီကနေ့ကစပြီးတော့က
တိခွင့်ပြုမယ်ဆိုပြီးတဲ့အခါကျတော့ကရင်သင်္ကလူတန်းခွင့်ပြုလိုက်တာဟာဗဒ္ဒဝဂ္ဂင်ညီနောင်သုံးချက်ကိုအကြောင်းပြုပြီးတော့ယဟန်30ကိုအကြောင်းပြုပြီးတဲ့အခါကျတော့ပြုတာပါတဲ့အဲ့တော့ဒီကနေ့ဥဒင်းမြင့်တို့ဥဒုံးမြင့်တို့ဒေါခင်ညွန့်တို့ကရင်ခွင့်ဝင်ရတယ်ဆိုတာဟာဗဒ္ဒဝဂ္ဂင်ယဟန်တော်သုံးချက်ရဲ့ကျိုးစုပဲတဲ့အဲ့တော့ဟုတ်ပြီဗျာတပည့်တော်တို့ဗဒ္ဒဝဂ္ဂင်ညီနောင်သုံးချက်အကြောင်းပြုပြီးတဲ့အခါကျတော့တပည့်တော်တို့ကရင်ခွင့်ဝင်ရပြီအဲ့တော့ကတိန်ခင်းနဲ့ကတိန်ဆိုတာဘယ်လိုခေါ်တာလဲဖေရကတိန်ဆိုတာတိတန်ခြင်းမြဲမြံခြင်းလို့ခေါ်တယ်တဲ့ကတိန်ဆိုတာဘာလဲတော့တိတန်ခြင်းမြဲမြံခြင်းလို့ခေါ်တယ်အဲ့တော့ဘာတွေတိတန်တာလဲဘာတွေမြဲမြံတာလဲဘယ်လောက်ကြောင်မြဲမြံတာလဲကြောက်တောင်ကြီးလို့မြဲမြံတယ်တဲ့ကြောက်တောင်ကြီးကလေပုံတိုင်းဘယ်လောက်ပဲတိုက်တိုက်မလွတ်မပါသလိုပဲရရှိမဲ့အကျိုးတရား၅မျိုးကိုတော့ဖြင့်ကြောက်တောင်ကြောက်သားကဲ့သို့ခိုင်နေခြင်းတိတတ်ခြင်းသဘောရှိပါတယ်တဲ့အဲ့တော့အဲ့ဒီကတိရရှိတဲ့အကျိုးတရား၅မျိုးကတော့ဓာတ်ရိုက်အားဖြင့်သာဂတော်အရှင်မြတ်တွေရရှိတာဖြစ်ပါတယ်တဲ့နော်အဲ့ဒီနဲ့လျော်တဲ့အကျိုး၅မျိုးကိုတော့ဖြင့်ခြေဆရာတော်ဘုရားကြီးတွေကမိန့်ကြားခဲ့တာရှိပါတယ်အဲ့ဒါကတော့ဘာလို့လဲဆိုရင်မပံမကြာယူမသွားပဲစားနိုင်ထားနိုင်ကိုယ်သာပိုင်ငါးဆိုင်ကထိန်ကျိုးတဲ့မပံမကြာပဲတဲ့သွားလာနိုင်ရင်ကတိမကင်းရင်ကျောင်းကဆရာတော်ကိုပန်ကြားပြီးမှအပြင်ကိုသွားခွင့်ရကတိကင်းလိုက်မယ်ဆိုရင်မပံမကြာပဲနဲ့မဒီကိုမပံမကြာပဲနဲ့နော်သွားလို့ရတယ်တဲ့လွတ်လွတ်လပ်လပ်အဲ့ဒီလိုသံဃာတော်ရှင်များမှာလွတ်လွတ်လပ်လပ်နဲ့သွားနိုင်တယ်လို့ပဲအရိဒကာဒကာမတွေမှာလည်းပဲအစည်းတာမရှိပဲနဲ့လွတ်လွတ်လပ်လပ်ခီးသွားလို့ရတယ်တဲ့ဒီနေ့စစ်စေးအဲ့ဒါပေါ်နေတဲ့ကိကြီးမှာဆိုရင်တော့ဖြင့်နော်စစ်စေးကိကြီးပေါ်နေတဲ့ကိကြီးမှာဆိုရင်တော့ဖြင့်ကရင်လေးခေတ္တဖို့လိုတာပေါ့နော်ကရင်ခေတ္တတဲ့ပုဂ္ဂိုလ်တွေကြတော့စစ်စေးကိကြီးကကြီးပြူတယ်သွားလက်ကလေးပြလိုက်တာမေးတော့မမေးတော့ဘူးမင်းဘယ်သူလဲဘယ်ကလာတာလဲမမေးတော့ဘူးနော်အဲ့တော့လွတ်လွတ်လပ်လပ်နဲ့သွားလာနိုင်ခြင်းဆိုတဲ့အကျိုးတရားတဲ့ယူမသွားပဲဆိုတာကရဟန်းတော်တွေကတင်းစီဝိသင်္ကန်းကြီးကိုယူပြီးတော့သွားရတထသင်္ကန်းကြီးပေါ့အဲ့သင်္ကန်းကြီးယူပြီးတော့သွားရတယ်ဒီလိုပြင်ခဲထားမယ်ဆိုတော့၅လမယူသွားပဲနဲ့ရတယ်တဲ့တထသင်္ကန်းကြီးယူသွားတော့၄တာပေါ့အဲ့တော့ယူမသွားပဲနဲ့ထားပြီးတော့တရားမှာတင်းပြပြီးတော့သွားလို့ရတော့ပေါ့ပါတယ်တဲ့ပေါ့ပါနဲ့ရဟန်းတော်တွေသွားလာလို့ရဒါကြောင့်မလို့ကရိတ်တကာတော်မတွေမှာလည်းပဲပေါ့ပါနဲ့သွားလာနိုင်ခြင်းတဲ့အဲ့ဒီအကျိုးရရတယ်တဲ့အဲ့တော့ဝါတဲ့ဒါဥလုံးမြင့်လို့ဒါအတော်ပဲပေါ့ကရိတ်လွဲတာနဲ့လည်းပေါ့ပါပြီးတော့ဝါကောင်းလေးလို့တွတ်လဲနဲ့သွားလာနိုင်ခြင်းပေါ့နော်အဲ့ဒီလိုအကျိုးတရားတဲ့နော်ဘုံမျိုးဒီမျိုးသွားတဲ့အခါမှာလည်းပဲရှင်းကားတွေယူသွားကြမလို့တဲ့ဘုဘမျိုးမှာကြီးတဲ့ကိုယ့်ရဲ့မိတ်ဆွေတွေကိုယ့်ရဲ့ဆွေမျိုးသားချင်းတွေကနေပြီးတော့အကုန်လုံးပြင်ဆင်ထားတာတဲ့ဝတ်ကြလည်းမကြည့်ပဲနဲ့စားကြလည်းတို့ကြီးမှာအကုန်ရှိတယ်တဲ့နော်ခန္ဓာကိုယ်ကိုတရားပြုရတဲ့ကံမှာလည်းပေါ့ပါတဲ့လင်းမြန်တဲ့သွက်လက်တဲ့အဲ့ဒီအကျိုးတရားကိုဒိဋ္ဌိကာဓမ္မတွေရတယ်တဲ့နော်နောက်ပြီးတော့စားနိုင်တဲ့စားနိုင်တယ်ဆိုတာကတော့ညာတော်ဒီမှာအတော့ပြစ်ပိတ်ခြင်းဖြင့်ပြစ်ပိတ်ပြီးတော့သွန်းကမယ်ဆိုရင်ဓမင်းစားကြွပါဟင်းစားကြွပါဆိုရင်ဘုံမေကောင်းဘူးတဲ့နော်ကတိခင်းထားမယ်ဆိုလို့ရှိရင်တော့အဲ့ဒီ၅လအတွင်းမှာတရားလေးကဓမင်းစားကြွပါဟင်းစားကြွပါဆိုလဲစားကောင်းတယ်တဲ့နော်ဒီ၅လကတိခင်းပြီးတော့၅လနော်အဲ့ဒီ၅လအတွင်းမှာဆိုလို့ရှိရင်တော့ဖြင့်ဓမင်းစားကြွပါဟင်းစားကြွပါလဲစားနိုင်အဲ့တော့ဘလို့ပြင့်ဘလို့ဖိတ်စားနိုင်တော့ဓမင်းတွေလာတော်ရှင်မြတ်တွေမှာပူပေါ်သွားတာပေါ့ပေါ်သွားတဲ့အတွက်ကြောင့်မလို့အလူတကာဓမ္မတွေမှာလည်းပဲအဲ့ဒါအစာရည်စာပေါ်များခြင်းတဲ့အစာရည်စာပေါ်များတဲ့အပြင်တဲ့မတည့်တာတွေစားမိရင်တော့မှဆင်းဖြစ်တယ်တဲ့အစာစိတ်မသိတော့ဘူးတဲ့ဒါကြောင့်ယောဂများအစိတ်တက်ပြီးတော့လုံးကြံမယ်ဆိုရင်တော့မှစိတ်သိမရမလွယ်တော့ဘူးတဲ့နော်သူကျွေးလိုက်တဲ့ကအစိတ်လို့ဆိုပြီးကျွေးလိုက်တာကိုယ့်အတွက်တော့ဆေးဖြစ်ခြင်းဖြစ်သွားတယ်ဒီလိုပေါ်တရားပဲနော်အဲ့ဒါကအဲ့ဒီအကျိုးတရားကိုလည်းပဲအင်းတကာမတွေရတယ်လို့ကောင်းကြဝမ်းသာပြရမယ်။နောက်ထားနိုင်တယ်ဆိုတာကသာဂတော်ရှင်မြတ်တွေသင်္ကန်း
là xe dễ đưa mà về cái nào với các bạn làm như gì rồi thay à ê alo mà thay à bắt tên này biết tên này để đi đâu có thể đi nha cái nào mà xuyên đó chứ ta rồi chỉ là gì tiếng Anh thì bà lóc bây giờ tiếng Anh nó to đất đi chạy từ lòng luôn để ngã lạ rồi tha quên gì để tiếng Anh thì làm gì thả bài quên giảm rồi lúc khám bài quên giảm rồi thế là cho mình người ta rồi chỉ là gì tiếng Anh thì nhông nhá rồi bài xanh quá rồi về lúc được làm ba thì mà lên về hốt đám già thì bom nhà chứ nó hốt đám già thì nó hốt đám già cái từ là hốt đám già thì bom nhà chứ rồi vô nhà đi con nhà con là gì nó đưa rồi cô ta bài rồi là cô cái gì của tôi nói thì dù luôn nhà bố đấy nó nhớ rồi đi nó tăng cái ta đi mà rồi cả mà đi cả tôi lấy về rồi tăng cái ngã tính này bắt đầu rồi chỉ đi lúc nhiều cái nào về rồi tăng cái ta đi mà rồi họ đi trong đây cái mà chỉ để tăng cái rồi vậy thì cái này ngang ngô quay vào nó ra đấy họ đã thứ ba xe rồi bây giờ bố quay vào trong cái xe rồi bây giờ để bố xe rồi bây giờ đi đi mua con mà lên đông này xe rồi đi về giá bài quyền xí rồi để cha của quay vào trong lâu đi trong mà ngã vào chỉ ngã vào ra về anh ạ thì trong đây mà chỉ để tăng rồi đi về bài nó để sai nó để làm mà để làm rồi cái tăng cái thì mà lâu nó ê chỉ cái này thì ê chỗ đi vào tăng rồi xem này thì giá trị vào để cái trong nó tăng rồi xem này thì cô trong đây mà chỉ để tăng rồi đi về tiền ngắn của mình bằng bài quyền ra vào để cái trong lúc được làm mà thì mà về mình bài để cái gì đưa vào cái là như vậy cô mà bây giờ mấy à bố để cô gì gì cô làm mà bây giờ đưa vào để chúng tôi làm mà lá mấy à bố đã cái này gì đấy mong bông ra để mẹ ông ra mong bông ra để mẹ ông ra để mà để rồi để hiện tại cô làm mà thì nhà của nó để gì đi được bố đi sau cái này cả giờ giờ đó là giờ cả nô là cái nhà đó họ thấy cái gì cả bao nhiêu đấy suy đi để suy đi cô bây giờ cái cha rồi bây giờ lên đây ba rồi bây giờ lên nhà ngã nhà nó lại cả lên ngã nhà nó lại cả đã bây giờ cái gì về rồi mình đó hôm nay đi cả tiền nó lên bao giờ nó bao nhiêu đấy gì nghe về tiền đấy thì cái gì à mong bông na cái gì ba mẹ ông ra cái gì ba nó vô để lại cái bao nhiêu đó suy biết để cái đi luôn nhiều mà cô mà bây giờ được mà mấy anh này cũng rồi là cái nhiều của đã cũng nhiều rồi cái nhiều rồi mình ta được chả nó ta là cái là gió đi cả tới rồi thiên cha là nó gió đi cả tới để rồi là ra là ta suốt đã bao mà suốt luôn nhà gió đi cả tới cái gió rồi đó lấy ông này mà lấy rồi cái ông của chết chả nó bao giờ lên ra là ta rồi gió đi cả tới rồi sẽ ra này vào vậy rất là nhiều người họ bảo tôi là gì là nhiều mấy người rồi thế này nó cái này rồi cô mà bây giờ mình mà giờ bây giờ này dù luôn nhau cho nên cái đó bố rồi cái đó cứ rồi đi đâu ra thế nào mà nó bây giờ là sẽ khám là thế có cái gì tên mà cái đó luôn là tên nó giao vào là cái giờ để cái đó mà nó cái gì chỗ giao là cái này là mà thì ra đấy rồi quan trọng chứ cái đó mà được mà bà mà cha yêu mà toa về xa này cô ta bay cá dài cái thuyền vô đấy ấy là chỗ này đi cả đi đâu qua đây là nó đâu qua đây là không biết qua đây là mà không để nếp bà mẹ mình trả cả là tôi nói là dễ bị mà lại bây giờ đi chỗ này biết mà làm mà biết mà lắm biết mà để cái này là mà đi cả lúc đi mà biết để xí tình sáng là đi vô lối trên này rồi lúc đi mà biết để xí tình sáng là đi vô lên cái này lúc đó là cũng được có một cái thọ bằng đấy để lúc đi mà biết để là đại cá sáng đi uy bên mà một đồ cá sáng để mình ra đi lối trên này lên nhà này lối trên này tới mỗi gì lối trên này rồi lên bên trên này vô để cũng được có một cái thọ bằng biết đấy để biết đâu là lúc đi mà biết để một đồ cá này lên nhà này đi vào mà xí chém một cái nát đi mà xí để xí nam nhiễm nhà gì na ra đá gì đi về xí chân à phải à rồi này về cái này lưu đá này tôi được có một cái na xí gì một này về bên mẹ này nó đó là cái mà đi cái lưu xí gì cái này mà nhớ bố bây giờ na xí gì cái này mà nhớ bố bây giờ mà nhớ này là cho mình biết rồi nhớ này anh ý cha này ta đi du cái này bao một về lối chân này rồi lấy về đi cái này lưu này tôi được có một cái ý cha này
တန်တိတုကနိဗ္ဗာန်ကိုလည်းပို့ပေးမှာလားမပို့ပေးမှာလားပို့ပေးမယ်တဲ့ဒါကြောင့်မလို့မာနုတိကသာတပ္ပတိဒေဝလောကိသယာရတိယာဇနိဗ္ဗာန်တပ္ပတိတပ္ပမေတိနလပ္ပတိမာနုတိကသာလူပြည့်လာဖြစ်သောစည်းစိမ်ချမ်းသာကိုလည်းဣတိနဒီကနေ့ကထိန်သင်္ကန်းလူရန်တဲ့ကုသိုလ်မိုးခြင်းလည်းပတိယန္တန်ဒီတာတိဒေဝလောကိစ္စနတ်ပြည်နာဖြစ်သောယာရတိသာအကျဉ်မွေးလျော်ပဲစည်းစိမ်ချမ်းသာကိုလည်းပဲဣတိနဒီကနေ့ဥဒ္ဓမြင့်တော်ခင်ညိုလိုလူရန်တဲ့ကထိန်ရာသင်္ကန်းဆိုတဲ့ကုသိုလ်မိုးခြင်းလည်းပတိယန္တန်ဒီတာတိယာဇနိဗ္ဗာန်တပ္ပတိအလွန်အေးချမ်းတဲ့တန်တိဒုက္ခနိဗ္ဗာန်ကိုလည်းပဲဣတိနဒီကနေ့ပရိဒာယကကြီးဥဒုံမြင့်ပရိဒာယကမာကြီးဒေါခင်ညိုတို့လှူဒန်းတဲ့ကထိန်လေယာပင်ကကုသိုလ်မိုးဖြင့်လဗတိယန္တန်တိတာတိဟူ၍တတ္တနတ်တို့ဆရာမြတ်စွာဘုရားသည်အဟောစာကရုဏာရှိရှုမိန့်ကြားတော်မူခဲ့ပါ၏တည်း